September la 6 la pai 2023 ခုနှစ်အတွက်တလတာကံကြမ္မာကံစာတာဟော့စတန်လေးကိုဇာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့2023ခုနှစ်6လပိုင်းစတင်မာလာအတွက်ပုံနာဗီရင်ဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရလို့ဆိုရင် subscribe နဲ့ပြီးအားပေးတော့ကြပါအောင်ခင်ဗျာအားလုံးတော့ချင်းမိတ်ဆွေချစ်ပရပေါင်းစိတ်ချမ်းသာခြင်းကိုယ်ကြံပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာတန်ငင်းရွေနေဝေဖာတော့တန်ငင်းရွေသားသမီးအပေါင်းတို့ခင်ဗျာ2020နဲ့တော့ခုနဲ့စက်တင်ဘာလမိုးလာပိုင်းကကန်ချာမှာကန်စာတောင်းရာဒီဂျိုစီနတ်ကတွတ်ချက်စစ်စင်ကင်းကနန်းတို့အရာဇာတာဆက်ဆက်တာခိုင်းမှဆိုလို့ရှိရင်စီးပွားရေးနဲ့ပတ်သက်ပြီးတော့အောင်းမြင်မယ်ကိုလာပိုင်းဟာကံပွင့်မဲ့လက်ပွင့်မဲ့ဒါလေးတပါဖြစ်တယ်စုံယုံခဲတာတွေနင့်နာထားတဲ့အကျိုးကျေးတို့တွေခံစားရမယ်အကျိုးထုတို့ပေါ်ပေါက်မယ်ဒေါတာစိတ်ထိမ့်ပေးဖို့လုပ်မယ်အတိုက်ခတ်အပြန်ဆိုင်နဲ့ပတ်သက်ပြီးကြုံပေးရပေးမယ်ရှိတယ်သားသမီးမောင်နှမမိသားစုရဲ့စိတ်အခမ်းမတက်တဲ့ပိစားရက်တွေကြုံတွေ့ရခဲ့မှာပေါ်ပြနေတယ်။တနင်္လာသားသမီးစနေသားသမီးရံကိုရှောင်ရတယ်။ညညနဲ့ခရီးတွားလာခြင်းတတိပြုပါမယ်။စက်တင်ဘာလ6လပိုင်း10ရက်ကနေ18အတော်တင်ကဇာတာမှာအတိုက်အခိုက်တွေပါဝင်နေတယ်။ဇာတာညနဲ့အကန့်ကာလနဲ့ပတ်သက်ပြီးတော့ပါဝင်နေတယ်အကျိုးပေးကိန်းကဏ္ဍမှာဆိုလို့ရှိရင်တုံညာခဏ၊ကိုကဏ္ဍ၊တိကိန်းကဏ္ဍဆိုတဲ့ကိန်းကဏ္ဍတွေအကျိုးပေးမယ်။အဆုပ်၊နှက်လုံး၊ချောင်းဆုပ်၊ရင်ကျက်၊ကြားမိုင်းနဲ့ပတ်သက်ပြီးတတိပြုရမယ်။ဒီလကစက်တင်ဘာလကတန်ငင်းတွေသားသမီးတဲ့ငွေရေး၊ကြေးရေး၊လုပ်ငန်းကိစ္စအောင်မြင်တဲ့စီးပွားရေးဖြစ်ထွန်းတဲ့ဝန်သားဆရာတရင်စကားကြားရမယ်။ကံကောင်းသောခုနှစ်နေနဲ့ထဲကတန်ငင်းတွေသားသမီးများကံကောင်းခြင်းပိုင်ဆိုင်တယ်။ငွေရေးကြေးရေးရင်နဲ့မြုံနှံမှုငွေကြေးအကန့်ကာနာပိုင်းကျွေးမိကိစ္စရက်တင်တာပတ်သက်ပြီးအောင်းမြင့်မယ်ပျော်ရွှင်မယ်ဒိုင်းကောင်းကြားမယ်ဆုံးယုံခဲတဲ့ဟာပြန်ဝင်မယ်စီးပွားစားတာလည်းတက်လာမယ်နည်းနည်းလေးတင်ထားပြပါတန်နန်းလာသားသမီးစက်လေသားသမီးရံကိုချောင်ရတယ်ခိုင်ရဖြစ်တတ်တယ်စက်လေသားသမီးတန်နန်းလာသားသမီးတို့နဲ့မတင်မမြဖြစ်တာမရှိမှန်းကန်ဆယ်ရက်နဲ့18ရက်ကတော့ရက်ညန်းတယ်အဲ့ဒီရက်ကလေးကိုတော့အထုပ်ကယူဆိုင်ပေးပါနံတမင်းအဖြစ်မလိုလားအပ်တဲ့ကိစ္စရက်တွေအလောင်းကစားကိစ္စတွေနဲ့ပတ်သက်ပြီးတတိထားပိတ်ကိုဆက်နေတဲ့မြေတားရက်ခံပြားစေတော့ like လေးတွေ share လေးတွေလုပ်ပေးတဲ့မိတ်ဆွေတွေကိုလည်းကျေးဇူးတင်ပါတယ်တကူတကကြည့်ရှုအားပေးပြီးတော့ဆရာရဟောပြောချက်ကိုနားထောင်ပေးနေတဲ့မိတ်ဆွေကြောင့်လည်းကျေးဇူးတင်တယ်နော်ကြားမိုက်ပါဆိုလို့ရှိရင်အစုံနှလုံးလုံးနဲ့ပတ်သက်ပြီးတော့ခရူးဆိုင်ပေးရမယ်တတိထားပိတ်ကိုဆက်နေတဲ့မြေတားရက်ခံပြားစေတော့ဟုတ်လားစက်တင်ဘာ6လပိုင်းမွေးနေ့တနင်္ဂနွေနေ့တနေ့သောတနင်္ဂနွေနေ့ကိုကြံရည်ရှုပ်ရှုပ်လေးတုံခွန်နေဘုရားကိုကတ်လို့ပို့ဆောင်ပေးပေးပါတုံမဟုတ်တန်င်းကလေးချုံထောင်းပါကြံရည်ရှုပ်ရှုပ်လေးတုံခွန်မပြတ်မကွက်ကတ်လို့ပို့ဆောင်ပေးပေးပါကံနေနေတာကံစားတာညံ့နေတာလေကံမကောင်းတဲ့ကိစ္စရက်တွေကြံကြံနေတာလေတိုက်ခိုက်ခံနေတာလေစားတာကနေနေတာလေအဆင်ပြေပါမယ်တမီးစားရဲ့ကိစ္စအောင်းမြင်တယ်အိမ်နောင်ကြီးတင်းမြတ်ကောင်းချိုးစီးပွားဖြစ်မယ်စီးပွားစားတာလက်တက်မယ်နန်းနေလေးစိတ်ပန်းကိုပန်းပန်းပြရတတ်တယ်သို့တော်ညာလဲစက်တင်ဘာလကလက်ပွင့်နဲ့လလုပ်ငန်းအောင်မြင်နဲ့လငွေကြေးကိစ္စအောင်မြင်တော့လရက်ကလေးတလာဖြစ်ပါလေအောင်မြင်ပါမယ်အကျိုးထုတ်ထုတ်ခန့်စားရပါမယ်ဒါတန်ငွေသားသမီးများအားလုံးကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေတန်ငွေနေ့ကိုမပြတ်မကွက်ဆရာတို့ခိုင်းနာနေတော့ပြုတ်ပေးပါဆရာရဲ့ဒေဒင်းတဲ့လက္ခဏာဟောပြောနေတဲ့နေရာဒေတာလေးကရံကုန်တာကေတာကြောက်တန်မတိုင်ကပီတာစစ်တီမကပေအေးစီတီလားတိုင်းနာပတ်နှင်းအားနဲ့ခွန်မြင်ညီထက်ဗမာရေးရက်ပတ်ဓာတ်ပုံမျိုးနဲ့ဖြစ်ပါလေဆရာကင်ဆောင်ထားတဲ့ဖုန်းနံပါတ်တရား3ညာကို4 5လုံး4ချီပဲ5လုံး4 5လုံး3ညာ3ညာ4ခွန်ခွန်ချီပဲ5လုံးခွန်5လုံး6နဲ့တင်ကားတို့တိုက်ရက်ဆက်သွယ်မြင်နိုင်ပါလေထုံးမှအိမ်ချမ်းမြေတိုက်တာအဆောက်အုံပိုင်ဆိုင်ခွင့်နဲ့ရမယ်ကုသိုလ်ကံကြီးကောင်းကျိုးတွေနဲ့ဖြစ်ထွန်းလာမယ်လောငန်းစီပွားစာတာတွေအောင်းမြက်မယ်ကောင်းတော်ကျေးသူတွေဖြစ်မယ်အင်္ဂါသားသမီးဂျာတာပရိသားသမီးတို့နဲ့ခိုင်ရတော့ဖြစ်ရတတ်တယ်
สักการณ์ยิ่งคงน้ำอโมกิงกิสาลงยีพิจารณาดิกายุสัยปีโบโลบาร์เดดิสัตย์เดนบาลามะการนิ่งนะฮะแต่เนี่ยน่าตาตื่นมีอะไรซาดะยาดีโจนักกะการนิ่งเนี่ยสีฟ้าซาดะมาเพื่อชงจับสู้สู้ซ้ำซ้ำมาชี้จับส่งโจมุลีพิจารณาดิเนี่ยน่าเสียเลยเดจงตัวยาดะดิตาจังสิกุนเนี่ยทิ้งไปยาเลยยังคงพิสิอาชาวุ่นด้วยเจนเลยสีฟ้ากันก้าวยาเลยเป็นนางยีอัตย์อัตย์เต็มยาดะดิ ดาวเป็นแม่มาหกเจ็ดสักห้าเก้าสิบสักห้าเจ็ดต่างหากสิบห้าเก้าอย่างเป็นเชียร์ตัดเลยดาวเลี้ยงกูสิกูทิ้งไปยามเองน้อยนี่น้องตายยิ่งตาสวยเนี่ยปัตตานีเล่นลุสเป้พี่มีสมิลานอยู่ดิสันนิษฐานว่าตัวละก้าวตันยับเช่ไม่มีอายุตาพอตัวละก้าวตันเนี่ยน้าตาเนี่ยตันเนี่ยน้าตามีลูกค้าสัตย์เดียบมาโกลาไปมาเองน้อยยี่ปีปักกันเนี่ยปัตตานีแต่ที่พี่ว่าไม่สุราเลยตัวแต่ที่ท้าไปบ่แต่ที่พี่ไปบ่เสียอันนี้เนี่ยเดี๋ยวนี้การเนี
ပြီးတော့ဒီနေ့ကနေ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 ပြီးတော့ဒီနေ့က
chan cha ni le kai sa yat ni le tu wa ne tu aw myan twa me da ba me kan nei ne tu le tha ma pa ni le a lo phaya ta ya le lou ma me a di sai ta ta ya mat ta le le lou pe bo lo at me da le le a thu tri tha pe ma september la the ta yan yat taw ta ni taw ta na la ni mwin na taw ni ma ta ji ywe wo ta ga cha se ya lu pop po lu ji tu ma do se wa le da na pyu pe ma se wa tau se nei se se na pat tat pi lo ဒါနာပြုတ်ပြီးလူပေးပါကောင်းချိုးတွေဖြစ်မယ်ဘေးဆိုးရဆိုးအန်ဒီဆိုးတွေဝင်မယ်စိတ်ကြီးကြမှာမယ်ကိုကြီးကြမှာချမ်းသာမယ်စိတ်ပျော်ရွှင်မှုလေးတွေလည်းပေါပေါက်မယ်ရောင်လန်းဝမ်းလန်းလုပ်ငန်းစီးပွားကိစ္စဆက်နိုးဆက်လောင်ဖြစ်နေတဲ့အကြောင်းတရားတွေလည်းအောင်မြင်သွားမယ်တူရနဲ့တူကောင်းချိုးလေးတွေဖြစ်လာရုံရုံချီချီမပြတ်မကွက်ကလေးတော့ဆရာလူခဏလူပေးပါတောင်စေလိန်စေစားတဲ့ဖြင့်အားစေစေဝါဒါနာပြုတ်ပေးပါနော်ตัวไตเสียละหลุไปโลยาบาระเนาะดาเสวะดาลาแท้มาป่าวินบาระเนาะตะเนละตาเสียเนี่ยอาลุโกเซ็งกับจาจามาชาตะเราไม่จาบาสิเสียซวยเนี่ยฮอเปาะไปมากาเองกาตาเสียเนี่ยกั้นจามากั้นซาตะฮอสตานี่เลยဖြစ်ပါတယ်เองกาตาเสียเนี่ยခင်ဗျာกั้นจามากั้นซาตะဆက်ဆက်တာမှာจามาရေးပိုင်းเนี่ยပတ်သက်ပြီးတတိပြုရမယ်ခါယုခဆက်ไก่တာတင်ပတ်စုံအယုအစစ်တော့เนี่ยပတ်သက်ပြီးจามาရေးซาตะမကောက်ကိုယ်တမခံယူရခင်ရှိနေစေယုံစေကံကြာတာရတာစေပေါ်ကကကုန်ကြတာနေထိုင်မကောင်းဖြစ်တာလေကြုံတွေးရတတ်တဲ့စက်တန်ပါလဈာမကြီးကလူဆိုင်ပေးရမယ်အစအတော့တတိပြုရမယ်တဏှာဖြင့်ပစ္စည်းပစ္စည်းရောတန်ဖိုးချစ်ပစ္စည်းပျောက်ပြက်ပစ္စည်းဖြစ်ရတတ်တဏှာဖြင့်မလိုလားအပ်တဲ့လူကြီးကိစ္စထိန်ရောက်ထင်မှားနားလည်းလွဲမှားမှုတွေကြုံတတ်တယ်ရှင်းငါထားတဲ့ငွေချေးရရှိရဲ့ကိစ္စငွေကြေးဆက်ဖို့ကိစ္စရက်တဲ့နပတ်သက်ပုံပန်တော့ခဖြစ်စီမို့ဂျင်းဆိုင်ရာကိန်းနဲ့ရှိတဲ့အထုကလေးစိုက်ပေးလို့ဆာမြတ်တာရက်ခတ်တယ်စက်တဲမှာ12ရက်နဲ့20ရက်အတွင်းဟာရက်ညန်းတယ်လားလေပိုက်ပေါ့အထုတတိထားအဲ12ရက်မတိုက်ခင်စက်တဲမှာတရက်ကနေ17ရက်အတွင်းပထမတစ်ပိုင်းကလည်းအင်မတာကောင်းတယ်အလဲပိုင်း12ရက်နဲ့20ရက်အတွင်းတော့တပတ်တာကလည်းအုံမစတာရက်ခတ်ပြီးရညံ့တယ်21ရက်ကနေဒါကုန်31ရက်အတွင်းကလည်းလုပ်ငန်းရေးချောင်းကြီးဝင်ကြီးလုပ်ငန်းကိစ္စစီးပွားတွေလည်းအဆင်ပြေစေတယ်။နည်းနည်းလေးတတိပြုရမှာကနေတူနတ်တော်အင်္ဂါသားသမီးတန်နင်းကလေးသားသမီးရန်ဆောင်ရမယ်။အင်္ဂါသားသမီးများဟာနင်းနင်းနဲ့နေတူနတ်တော်အင်္ဂါနဲ့တန်နင်းကလေးရန်ကိုရှောင်လိုက်ပါ။စိတ်အခမ်းမသိနေရဖြစ်တတ်တယ်။သင်မင်းရေးစားအရေးအောင်မြင်နဲ့အသေးပွဲနေတဲ့သူတွေနှလုံးသားကြီးမသိမမြတ်ဖြစ်နေတဲ့သူတွေအဆင်ပြေသွားမယ်။အချစ်သည်ဆုံတွေ့ရတာလမ်းခကြီးပွန်လန်းသပင်းဦးရင်ရှမ်းကြီးပွန်လန်းသပင်းအဲ့ဘက်ခကြီးမှာတနည်းအားဖြင့်မေတ္တာကြီးစုံမတ်တာတွေးစုံတာမေတ္တာစာတာကံလေးတွေကောင်းမွန်ခြင်းနဲ့စုံပေးရခြင်းနဲ့ရှိတတိပြုရမှာကစိတ်တော်သာထိန်ရမယ်အလောသစေအလောတကြီးလောက်တဲ့ကိစ္စရမလို့ရစုံဖြတ်ချက်တည်းအလောအလောမြန်မြန်ဆဆမလို့ပါနဲ့ရောင်ကြီးဝရဲ့ကိစ္စကောင်းကုန်းမင်းအဆုရှေရဝန်ထမ်းအင်တာဗျူးအလို့လျှောက်ကိစ္စရတယ်လေအောင်မြင်မယ်
လုပ်ငန်းစီးပွားတဲ့ဖြစ်တယ်။နိုင်ငံရေးတတိထားပါကောင်းမောင်နှမသားချင်းမိသားစုရဲ့ကိစ္စမှာအာမခံပေးတာတတိထားပေးတာဥစားခံယူပေးတယ်။လုပ်ငန်းပြဿနာကိစ္စရက်တွေတော့အထုတတိထားပေးဖို့ဆရာအနေနဲ့ဒီနေရာကနေမေတ္တာရက်ခပါးစေ။နော်။ဈာမကြီးဆရာပါပါမကြဘူး။ဈာမကြီးကဏအထုပြုဆိုင်ရမယ်။စိတ်ပန်းကိုပန်းလို့ပန်းနဲ့ဖြစ်တယ်။လုပ်ငန်းစီးပွားနဲ့ပတ်သက်ပြီးလဲအောင်မြင်ရခိုင်းနေရှိတယ်
ya. September la te, mimi mwenam tau, inga ni te ye ya, kali tu ngay te u te ya, chao tu chong la, kheran di tong chong, nyit da la sang pi ba, September la te, da pa pa lulu, na pa pa lulu, tong pa pa lulu, mimi ta swan tam ya, si da na tara di ya ni nya masu, kheran di tong chong, ma pya ma kwa du bi ba, mimi a khe khe, si paan lu paan chen di te lumu ye kai sa ya te, โจซ่าอ้าทุ่งลงในเดโรงงานยีบายยาวนานกว่านั้นโรงงานสิบปียังไก่สารยัดเลยเอาเงี้ยไหมเบี้ยวเสียยังไหมเสียช้างตัดไหมกองทุนทุนเนี่ยพอไปเจ้าเนี่ยจะแค่ไก่สารเลยเนี่ยจอร้อนไหนอุ้งโตกันเลยแต่หมูทูช้าเลยโรงงานสิบปียังไก่สารยัดเลยเอาเงี้ยไปเลยไหมเยอะๆจริงๆสามยาไปไปว่าสามสี่ไปกองที่สี่ยังคงเนี่ยยาวนานกว่านั้นไก่สารยัดเลยเอาเงี้ยไปเลยไหมเยอะๆจริงๆมาเปลี่ยนมากกว่าไปดูไปว่าเลยเนาะแค่รักเดียว เสียทีนั้นยันตายกันยาสเอาเงี้ยไหมจามายิสัตตานั่นเนี่ยเนี่ยตรีท้าไปไหมได้ก็เองอาตาตุนิมยาสัตเตมบาลาโอลาไปตรอดมาโจซีนักขัดตัวยาจามายิสัตตาเสยงเสกังกุตายาเก่งเนี่ยจามายิสัตตาเงี้ยเนี่ยลาตลอดเช่นนี้ลูกอาซาซายายามวยเนี่ยมวยละมวยซาตาเช่นนี้โปรโมทที่ดูไหมสัตเตมาสันเนียกันเนี่ยสัตเตมบาลมาเสยมวยภาษาตาเช่นตัวส่วนเนี่ยซาราตัวราลาราลูกตาไก่นาดีอาซาซายายา แต่ที่วันนี้ท้ายาเมย์ตอนนี้เพื่อสับเป็นสายเกี่ยวกับเช่นในสิที่กันน่าจะเสียดีอาจารย์อาลีอัสวะส่งตัวจงตัวอยากกินงานนี้กันจะมาการสัตว์ขอได้เลยด้วยผู้ตัวกำลังสั่งยาป้าพยายามมันไม่บานเองไม่กล้าว่าเองอาตาตุนยาอาลูกก็เสียงยาจะมาชาร์จเราไม่จ้าวสิไม่กล้าว่าเสียดีเนี่ยสัตว์ส่วนใหญ่ชอบอยากกินแบบนี้เนี่ยนี่ก็รอผู้ตัวกูได้ที่นี่กันจะมาการสัตว์ฮอสแตนลีย์แบบเช่นป่าเลยเสียเย สัตย์เดียบาละการจะมาการซาตาฮอสแตนลีย์ก็เป็นเช่นไปเดียไม่เสียยาแต่ไซต์เดิมจีชูอาเป้นี่แหละเสียยาดีพิโยไฟฮอสแตนลีย์จีชูนี่แหละตุนยาคนเลยอัตุเสียนี่แหละเจตุดินชิเลียป้ามองดูตาเดียบาละการจะมาซาตาเซเซต์ไข่มาสิบปังโกปันลูบามะเอเจ้าจามาอิซาตาไปสั่งยาเนี่ยปัตตาปิโรก้าอมบังเคจามาอิตรีพิวาเล ซาตาสิบปอกันนะปัตตาบิสัสเซตอะไรมาจ้าดาบรีตาตมิโลเนต้าฮาซาตานาติมันเนี่ยพี่ยาตัดเองน้องเชียนยาโปเล่นเวียมยาเวกินเงินนั่นดอกพี่กินยามาป่านี่เลยเสกอาคามาเตนาสกามยาแยมพี่ยาจงดียาตัดเองอัตุตรีทาปิบุสามยาตายาคันนั่นน้องสีพายจังมวยเจ๊กิสายันนะปัตตาบิโลเนมานะฮามานะโซบิโลเองตุตัตชาสันนิมยานเนี่ยพี่เช่เขมุนเตเนเองตุเนต้ามยาตัว ปริบข้าจงปริยาตัดเป็นทันทีท่าตาตมีนิทัยมากองเช็ดตาสิยุ่งเสกจุดวาระจงปริยาเป็นธรรมปานี่เลยแต่ที่พิวามากะเสียหนี้เนี่ยซาตาจูซินนักขัดสัสเซตอะไรมาส่วนยาวข้าก็ขยี้มาทรายยาวข้าก็ขยี้ตัวละลาลาขยุ่งใส่ไปบ้างสัตย์เดิมบาลเนียกันสัตย์เดิมบาลละสัจชาวยาเดิมมาเชื่อกันเนี่ยปัทมะนับปัจจักกะละสิบปังโอปันดูปันเช็ดสัจชาวสักคน โอเปลาเวนเอาไปสวยยาวยี่วัยเกษาอเซมเบียเมสายกริยาสาวโลยีโกมาพิซีจาวยี่วัยเกษาเจตินะปัตตาบีเอาเงี้ยไหมจามาอีนันเนรีขยุสัยปยามีอีจัตตาอุกองเนปันเนปัตตาตากาองคังเคดูเนปัตตาบีขยุสัยปีบาแต่ที่พิวไปบาลุเสียนี่เนเนตายาขับยาเสียเอสายเวสัตตาอีจีพิซีพิเศษจอมเปียพิซีเดรีจงปริยาตัดเอะอัตไอไข่เนปัตตาบีจงปริยาเกิดชีเดอัตไอ อัตุตรีพิวไปมาเนาะตอนนี้อาเป็นเสด็จมาละกูลาไปมากันซาตาลุลุสุทธะบารมีมาพาบุอัตเนอเตนอกังไม่มีผู้ดอกคุณเองไม่มีผู้เสพติดต่อเองอ่ะฮะแต่เช่นสองบาตอนนี้อาเป็นมีชาวมาสนาไปเช่นเช่นมาจองเตสนาไปเช่นเช่นไม่ใช่เสียงแม่ป้าตุลกุวิเศษบอกไปรู้รับเช่นเช่นไม่มีวิเศษท่าเรื่องนี้ต่อแล้วก็เช่นนี้ต่อเสียรูปโกโก้ดูโก้เองนี้สุดเจ้อัตเตเวบีเนตตาละสังปีเจนนาละก็สังเวบีบีบ้า
ဖောက်ကံမြတ်မဲ့အင်းကြီးအဟောင်းနဲ့ဆုံးကျဲလို့ရတဲ့အစ်တင်မြတ်တာလက်ဆောင်ဝယ်ပြီးတော့ပေးတာလည်းရတယ်ကောင်းကျိုးစီးပွားလည်းဖြစ်မယ်ဘိမတိရမခအားနေအပေါင်းတို့ကိုကြော်ရနိုင်တယ်ညာအင်းညာနဲ့ခကြီးသွားလာလာခကြီးဆိုင်ပြီးမန္တုလာအဲ့တဲ့ရှံပြတနာကိစ္စရတဲ့ဟိမခေါ်ပဲလာတတ်တယ်တတိထားပေးပါတန်ငယ်ချင်းမိတ်ဆွေတောက်စားရန်သားတို့ ปริภาคะจုံเรียตัดเสกตะโพธะเสกอคัมมะเตนโลงงานกฤษะปัตตนาจังเสบาละปายมุนะโมโลเมปัตตนาเกงกะนันจုံเรียหวาเสสุบิ่ปะถะมะสัตตะบาละนัปปะตะกะนะสาตาจုံเกงกะมาปาเลยสัตตะบาเลยเนี่ยเนี่ยเสร็จ6เยอะสักกอนเสร็จ8กะนี่ละกอง 30กันแน่ในเก่งกันแน่ชอบเก่งกันแน่อโจไปมั้ยปูโซกันตัดติก้าวมั้ยปูก้าวมั้ยสายมานาญัสสีป่าเวเนี่ยด้วยญัสสีเวทนาปูก้าวเวทนาเกษายัดติยอกากันสายะเก่งกันนากะสาตาปอกตะติติภุไปมาตริถาไปมาสายะนี่เนี่ยสายไปแอดแต่ยัดติยาเล็กก็เยอะๆจริงๆมาเป็ดมากกว่าส่งเลยไปเช่นอาภิกันละซาตดตะเลยจองละวันละลงเมกฤษายัดติมาเลยอ่องเย็นได้บ่สิสัตตัมบาละตะละมา လုံးငန်းဆောင်ရွက်တမညအကျန့်စီဟူတမညအထာမြောက်ပါစေလို့ဆုံးမခေါ်ဆိုတောင်းမြတ်တာဟူတာအပ္ပါလေဟူတာဟူတာတမညအားလုံးဈာမချမ်းသာကြပါစေ။ဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ့်နေ့နာကဈာတာပတိတာတမညဖြစ်ပါတယ်။မင်္ဂလာပါဈာတာပတိတာတမညခင်ဗျာ။ဆရာကပုံရတော်ဘေးနဲ့ဆရာရန်နိုင်ထုံးလို့ခေါ်ပါတယ်။ပုံနာလို့မျိုးပုံနာဘေးနဲ့ဆရာဖြစ်ပါတယ်။ဆရာရဲ့နေရာလိုက်စားကရှောင
မြင်းကြီးထပ်ပန်းဖြစ်ပါလေပမာဤရောက်ွက်ဒေါပုံမျိုးနဲ့ခေါ်ပါလေခင်ဗျာရာကုန်မျိုးနဲ့အနိနာမိတ်ဆွေများဒါရောက်ဆွေမျိုးမင်းများနိုင်ကြပါလေမညာ9နိုင်မှာညနေ9နိုင်တိဆရာဟောကပွင့်နေတဲ့ရဲ့ဟောပြောပေးနေပါလေနေစင်တဲ့အမြခုနှစ်ရက်သားသမီးတို့ရဲ့ကန့်ချမှာကန့်စားတာဆွေနဲ့ဟောပြောပေးနေရှိပါလေဆရာကင်ဆောင်ထားတဲ့ပုံနံပါတ်တွေကတော့3ညာကို45လုံး3ညာ3ညာ4ခုနဲ့3ညာကို95လုံး6နှစ်တင်5တို့ခါဆရာထက်တိုက်ရိုက်ဆက်သွယ်မင်းများလားလိုအပ်တာမသိနာမယ်လည်းတာမသိမရှင်းဖြစ်တဲ့အကြောင်းတရားများရှေ့ခံရင်လည်းမင်းများလို့ရပါလေဂျာတာပရိသတ်တမျှကန်ကြမှာကန်စားတာဆက်ဆက်တမှာအလုတ်တဲ့အကန့်တဲ့အိုးပြောင်းအိမ်ကောင်ကိစ္စရက်တွေကြုံတွေ့ရခိုင်းမှာပါနေတယ်အောင်မြင်ခိုင်းမှာတော့ဒိတ်ဒိတ်ကျဲတဲ့မှာတော့သွားနေပါလေတောင်ကျိုလည်းဖြစ်မယ်စုံယုံထားတာပြီးရရှိခိုင်းကြမှာပါနေတယ်နည်းနည်းလေးစိတ်မြန်လက်မြန်ဒေါသမြန်ကိုရှော့ရှားရမယ်အိမ်ကောင်ကြီးမသိမမြန်ဖြစ်နေတဲ့အိမ်ကောင်တွေသိမြတ်မယ်တမီးစားရဲ့ကိစ္စတော့အစမပြေတဲ့ဖို့နားလည်းမဝဲမတာလမ်းခွဲရတဲ့ကိစ္စရစ်တွေပေါပေါဖို့ကန်ကြမ္မာကန်စာတာကပေါပြနေတယ်နည်းနည်းလေးစက်တင်ဘာ9ရက်နဲ့စက်တင်ဘာလ15ရက်ဟာလပိတ်အဲ့ဒီတစ်ပတ်ဒုတိယပတ်တတိထားပေးပါရှောင်းမောင်းပဲမှာဖျက်ရတတ်တယ်တနည်းအားဖြင့်အင်ချန်ကြီးတိုက်ခန့်တိုက်တာအစအော့အော့ရှောင်းကြီးဝဲရဲ့ကိစ္စကားဆက်ရင်တို့နဲ့ပတ်သက်ပြီးအလောတစ်ဆယ်မလုပ်နဲ့နည်းနည်းလေးသိခံလိုက်နန္နလေးအချိန်ပေးပြီးဆောင်းဆိုင်ပြီးတော့တပတ်စူးစမ်းလိုက်တာအကျုံထုံးကိုလာပိုက်တဲ့ဆယ်လာပိုက်ဆက်တလာပိုက်မှာတန်နေကလေးကျော်တူရာတီကိုဆန်းလာတဲ့ကာလဂျာတာဘေးသားတမရောင်ကုန်ပစ္စည်းရောင်လောက်ဝက်လက်လုပ်ငန်းကိစ္စရက်တွေတူတော့ကောင်းချိုးခံစားရအလောတစ်ဆယ်လို့လို့မရပါဒါကဂျာတာဘေးသားတမဆရာရဲ့ဒေဒီမင်းမိတ်ဆွေများကိုဆက်ညွှန်ကြားဆွေးနွေးပြောပြခြင်းတာလည်းဖြစ်တယ်အင်ချန်ကြီးတိုက်ခန်းရောင်ရွေးဝယ်ရေးကိစ္စတတိပြောမယ်ဂျာမားကြီးမှာအစာအိမ်ဘွန်ပိုက်အစာတောက်မားတာကြုံတွေးရခင်ရှိတယ်အစာမာတာအောအန္နာမူမောတာကြုံတွေးဖို့စားတာမှာပေါ်ပြနေတယ်ဂျာမာကြီးအထုပ်ကိုရိုးစိုက်ပေးပါရေလာခကြီးမသွားရဂျာမာကြီးအထုပ်တတိပြုတ်ပေးအစာအိမ်အစာတောင်းနဲ့ပတ်သက်ပေးမကောက်ဘူးအိမ်ငေါတဲ့တို့မသိမမြတ်တဲ့အိမ်ငေါအစင်ဖြစ်နေတမီးစားရတော့အစင်မပြည့်တဘူးလုံငါခုတမ ्या ကရဲချော့မှုနဲ့ပတ်သက်ပြီးကြုံနေတယ်စနေသားတနေ့တနင်္ဂနွေသားတနေ့ရဖို့ရှောင်ရတယ်စနေတနင်္ဂနွေနဲ့မရှိမငန်းဟလာမလိုလားအတ္တမနှင်းမမျိုးတွေပေါပေါက်တတ်တဲ့စိတ်သဘောထားတိုက်ဆိုင်မှုမရှိတဲ့ကိစ္စရက်တွေကြုံတွေ့ရဖို့ကြုံတွေ့ရပင်ရနာကပေါ်ပြအကျိုးပိတ်ကိန်းကနဲ့တလားတာလုံး၆ကန်နဲ့၈ကန်နဲ့တုံညာကနဲ့ဆိုပင်ရနာတုံးဖို့ကောင်းချိုပေးမယ်စီပွားကတတ်မယ်လုံငန်းကြီးပိုင်းဆိုင်ရာလက်ပတ်သက်ပြီးအဆင်ပြေမယ်နည်းနည်းလေးဆရာအနေနဲ့စာတာဆက်ဆက်တာစီပွားရေးရင်းနဲ့လုံငန်းလုံငန်းစီပွားပင်ရနာကိစ္စရက်တွေမှာအလောတကြီးအလောဖို့ဆရာမှတ်ချက်တလားတာနှစ်လားလက်တော့
ဒီခါပြေဖို့တော့အသေးတယ်အဲရှာမြေတိုက်ခတ်ရောင်ရီဝရီရှင်းနေမြို့နယ်မှာကိစ္စရတဲ့နာပတ်သက်ပြီးတော့ဇာတာပရိသမေဆရာရဲ့ပေဒီနဲ့အပရိသအမြဲတမ်းဆရာနဲ့ထိတွေ့ဆက်ဆံမိမြနေတဲ့သူဆရာရဲ့ဟော့စတယ်နေကိုနားတော်တာဆက်ပြီးစဉ်စားရှင်းချိန်ပြီးတော့ဆောင်ရွက်ချောင်းရဆောင်ရွက်တဲ့ဆရာရဲ့ပေဒီနဲ့အပရိသဖြစ်ရှင်ရတယ်အထုဆရာရဲ့ဟောပြောခြင်းဖြစ်ပါတယ်အရှုပ်ကိစ္စရတဲ့မှာဟောပြောသွားတာလည်းနဲ့ပတ်သက်လို့ခွန်နဲ့ခွန်နဲ့တော့ခွန်ရသားသမီးများပြောမဆုံမရှိခဲ့တယ်လို့ရှိခဲ့ရင်တော့မှဒီနေရာကနေဆရာရဲ့ဟောကိန်းတာဖြစ်တဲ့တွင်ဆရာရဲ့အပြောမဆုံမရှင့်လဲတောင်းပါပါလေလို့ဒီနေရာကနေမေတ္တာရက်ကစကားကိုလည်းထည့်သွင်းပြီးတော့ပြောချလိုပါသေးတယ်စက်တင်ဘာလမှာကံကောင်းခြင်းလက်ပွင့်ခြင်းလုပ်ငန်းစီးပွားတို့အောင်မြင်စေခြင်းအတွက်မိမိဝန်ထမ်းတော်ဂျာတာပဒင်းညအုံးယူနေအိမ်ဖျားတော်လကောက်ဝန်ထမ်းတော်ဂျာတာပဒင်းချုပ်တောင်းတော်လကောက်မပြတ်မကွက်ပေးလို့ပေးပါပါလို့ဆရာနေနဲ့မေတ္တာရက်ခပါရစေစိတ်ကူးထားတဲ့အကျံစီလေးရည်ရွယ်ချက်ငွေရေးကြေးကိစ္စအခက်အခဲဟူတာများကြော်လွားနိုင်လုပ်ငန်းစီးပွားနဲ့ပတ်သက်ပြီးအောင်မြင်တယ်။ကောင်းကျိုးထုတ်တော့ပေါ့ပေါလာပါလိမ့်မယ်။ကြာတာပဲဒါများအားကိုစိတ်နဲ့ပြချမှချတော့ချပါစေ။မင်္ဂလာပါ။ဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြပေးမယ့်နည်းလမ်းလေးတစ်ခုကတော့တောက်ကြသားသမီးရဲ့ကံကြမှာကန်စာတာဟော့စတန်လေးဖြစ်ပါလေ2023ခုနှစ်စက်တင်ဘာလ6လပိုင်းရဲ့တောက်ကြသားသမီးကံကြမှာကန်စာတာဆက်စစ်တာမှာတန်နင်းရွေသားသမီးပင်တောက်ကြသားသမီးကံကောင်းခြင်းဒီလားမှာနင်းနံနှစ်ခုကံကောင်းတယ်တန်နင်းရွေနဲ့တောက်ချတောက်ကြသားသမီးကံထုံးမှကံစားမဲ့ပေါင်ခြင်းစီးပွားကံထိုးခြင်းတန်နင်းအဖြစ်မမျောလင်ဖက်မထင်မှာဖက်နဲ့အဆုခြေရအကျိုးချေသူခံစားရတာငွေအလုံးအရင်နဲ့ဝင်လာပြီပေါပေါ့မယ်ဘိုးကောင်းအင်းကောင်းနေရာကောင်းနေဝင်လာတတ်မမျောလည်းပဲရွှေထက်ပစ္စည်းပစ္စည်းရောဝင်ကိန်းကြမှာပါဝင်နေတယ်အသေးခွဲစာတာဖြစ်တတ်အရှိကံစာတာညံ့တယ်အရှိကံစာတာနဲ့ပတ်သက်ပြီးအစ်စ်မပြေဘူးအထက်လေးရောင်းကုန်ပစ္စည်းအဝတ်အထည်လုံသုံးကုန်ပစ္စည်းပလတ်စတစ်ပစ္စည်းပစ္စည်းရောအကျိုးပြုတ်မယ်တနည်းအားဖြင့်စားတောက်ကုန်လုပ်ငန်းတော်နည်းနည်းလေးတောက်ကြသားသမီးအတွက်သဟာစာတာအကျိုးပြုတ်ခြင်းမရှိပါတနည်းလားသားသမီးတန်နင်းငွေသားသမီးရန်ကိုရှောင်ရမယ်။နန်းနယ်လေးပရိပက္ခစာတာတတိထားပေးရမယ်။တတိပြုပေးဖို့စာမြတ်တာရက်ခတ်မယ်။လာကုန်ခါလေးရပိုင်းလေးကိုခရူးဆိုင်ရမယ်။25ရက်နဲ့30ရက်နောက်ဆုံးပိုင်းလေးလာကုန်ခါလေးဒါမဲ့လောက်လာကုန်ခါလေးကိုခရူးဆိုင်ရမယ်။အဲဒီမှာလည်းခလုတ်တိုက်တက်တယ်။တလာလုံးလုံးကတော့အစင်လျှော့တဲ့ပျော်စရာလေးစိတ်ချမ်းသာစရာလေးဝမ်းသာစရာလေးတွေဖြစ်မယ်။နန္နယ်လေးပြောမဆလို့ရှင့်တာယီတမီးကိစ္စရက်တွေပညာသင်အင်တာဗျူးနိုင်ငံရရှာပြည်ပထွက်အာများကြီးကောင်းကျိုးတွေဖြစ်မယ်တနင်္ဂနွေသားတမီးပထမကံကောင်းသူဒုတိယကံကောင်းသူတွေဟာတောက်ကြသားတွေဒီတလလုံးလုံးပေါ်စက်တင်ဘာလ6လပိုင်းရကံထူးရှင်နေဖြစ်တယ်လို့ဆရာတင်ရနေဟောပြောပေးပါရစေနော်မိမိရဲ့ဝင်းနေနေတောက်ကြနေများကံကောင်းချက်လက်ပွဲချက်ဖြစ်စေဖို့အတွက်ဓမ္မီစီစံထညာခငါးလုံးတင်ပြီးတော့ကပ်ပါဓမ္မီစီစံပေါ်မှာထညာခဲအနာဖြာစက်တင်ဘာတရက်နေ့ကိုတောက်ကြတာတင်ရရုံရုံချင်းချင်းမပြတ်မကွက်ဆောင်ရွက်လို့ရပါတယ်ကြားမရင်မှာသွေးတို့စီးချိုနဲ့ပတ်သက်ပြီးတော့ခရူးဆိုင်ပေးရမယ်မထမဖက်နဲ့သွေးတို့တာမိုက်ခနဲ့မုံမောပြီးတော့လဲသွားတာကြုံကိန်းထမ်းမှာပါနေတဲ့တတိထားပေးရမယ်အကျိုးပိတ်ကိန်းငနဲ့လေးကနဲ့ရှစ်ကနဲ့တစ်ကိန်းငနဲ့တို့အကျိုးပြုပါမယ်ကောင်းကျိုးဖြစ်စေမယ်တောင်ငါစိပွားတို့လည်းတိုတဲအောင်မြင်နိုင်ပါလိမ့်မယ်အရှုသောကိစ္စရက်တွေကိုစောင့်ရတဲ့နေရာမှာတတိဝရိယထားပြီးစောင့်ရရမယ်တတိဟင့်နေလို့မရဘူးလက်မဲ့ရေးထိုးတာငွေရေးချေးရှိငါငွေရေးကိစ္စရက်တွေနဲ့ပတ်သက်ပြီးအလိန်ခံရတာကြပြောက်တာလေကြုံခဲထက်မှာငွေကြေးကိစ္စနဲ့ပတ်သက်တာပါဝင်တဲ့အတွက်တတိထားပေးဖို့တောက်ကြသားသမီးကိုထင်ရှားကလည်းအထုံမြတ်တာရက်ခံပြစေတောက်ကြသားများအားလုံးကိုယ်စိတ်နှပြချမ်းမှချသာအောင်ကြပါစေလို့ဆုံးမကဆိုတောင်းမြတ်တာပို့တာအပ်ပါလေဇေယအနေနဲ့ဆက်လက်ပြီးတော့စက်တင်ဘာလ6လပိုင်းရဲ့ကံကြမ္မာကန်စာတာဟော့စတန်မှာဟောပြောပေးမယ့်နေ့လည်တစ်ခုကတော့စက်နေသားသမီးရဲ့ကံကြမ္မာကန်စာတာဟော့စတန်လေးပဲဖြစ်ပါလေ။စနေပါသမီးမွေးဖွားတော်သူများအားလုံး
ကိုစိမ့်နေပြဈာမချသောတော်မချပါစေစံနေသားသမီးများခင်ဗျာစတင်ပါလာကိုလာပိုင်းမှာမမျောနေဖဲ့မတ်တယ်မဖဲ့တကူကြီးဖျားများပုံမျောရာကိန်းထဲမှာပါဝင်နေပါတယ်ဈာမဟိစာတာဈာမဟိကန်စာတာမှာရှေးတောင်းနဲ့လက်ရှေးစင်းလက်စက်ကိုက်ခဲခြင်းတို့အယုစင်းနဲ့ပတ်သက်ပြီးဈာမဟိတတိပြုရမယ်ခါယုခါကတတိထားပေးဖို့တင်ညာကနေဆံမြတ်တာရက်ခါများစေ အစအေးပတ်တာလေးနဲ့ကြုံရတတ်တယ်မုံမီတာတို့တတိထားကရူးဆိုင်ပေးရမယ်တတိပြုတ်ပို့ဖို့လိုအပ်တယ်ငွေချင်းရှင်းကကိစ္စရဲ့လုံးဝမလုပ်တဲ့မှာလပိတ်မယ်ငွေနေခံရမယ်ငွေဒီချင်းရဲ့ကိစ္စရဲ့နဲ့ပတ်သက်ပြီးအစစ်မပြေတဖို့ဒီလဟာစတယ်ပါလားကိုလာပိုင်းတာတကူကြီးဖျားပုံမြော်ရမယ်ကုသိုလ်ကံကောင်းမယ် လူကြီးသူမှဆရာတို့ပုဂ္ဂိုလ်တို့ဝေးဝါးနေတဲ့သူတွေနဲ့စုံစည်းရခိုင်းနေရှိတတ်တယ်။ตาကြီး၊နာကြီး၊ရက်ကြီးရွာကြီး၊လုံကြီးရဲ့ကိစ္စတွေမှာအားထက်တရောကိုညီပေးရမယ်။အိမ်တော်ကြီးကတော့လုံလုံချာချာအစင်မပြေတဖို့၊ကွဲပွားတာ၊စာချုပ်ချုပ်ဆိုတာ၊ဟာလာလမ်းဖွဲလိုက်တာ၊ဒါလို့ကျောင်းမဆလို့ရှင်၊ကွာချင်းပြစင်မှုကိစ္စရတဲ့ပေါက်ပေါက်ပေါက်ပါဝင်နေတယ်။စိတ်ချမ်းသာမှုနဲ့
ตาตรีปาลุเสียเมตตาจะกันยาเลยญาญญะเนี่ยขยี้มาถั่วยาแน่ๆเลยจามาอยู่ไปสายาตายีนายีดุงเมกฤษะนี่กุญญีส่องเนี่ยไปยาไก่นี่แท้มาป่าเวเนี่ยเลยกะยุสายไปปาตรีทาไปปาส่องเนี่ยส่องเนี่ยเน้นๆสาตานักขสาตาสัสสะตาพุทธะกุฏาตมีตะเนลาตาตมียังกูช่องไปยาเลย อาศัยยะตัวขยี้ถั่วตาตรีเปาะเมมีเนเอ็งมามะโลดาเตปิสิปิสอเปสิญญาชิเขตัวซ้อมเปไปหาเลยลงงานสิปอเนี่ยปัตตะปิรอจองละวะนังกฤษยะติอองเนี่ยมั้ยจองกုံปิสิติตื่นแจ่มั้ยสิปวายิผิดท้อเนี่ยสายตวยิลงงานโดละก้าวหมดมั้ยจองยิวะยิกฤษะฤทธิ์เนี่ยผิดหมดเลยอธิกะก็ลงมวยกฤษะฤทธิ์ส่องเยยาตัดเตจามายิสาตาไปเนี่ยตะดีผุไปมั้ยดิโลสรุษิญ အကျိုးပေးကိန်းကဏ္ဍမှာစာတာဆက်ဆက်တာမှာဆိုလို့ရှိရင်တက်ကိန်းကဏ္ဍ၊ကိုကိန်းကဏ္ဍ၊၆ကိန်းကဏ္ဍတို့အကျိုးပြုမယ်။လုပ်ငန်းရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအဆင်ပြေမယ်။နည်းနည်းလေးရပိုင်းကာလစာတာဆက်ဆက်တာမှာဆိုလို့ရှိရင်၈ရက်နဲ့၁၃ရက်အဲ့ဒီ၄-၅ရက်ကလေးခရူးဆိုင်ပေးမယ်။ဒုတိယအပတ်စက်တင်ဘာ၈ရက်နဲ့၁၃ရက်ကနည်းနည်းလေးဂျာမိုင်းစာတာညက်တယ်။လယ
နဲ့နဲ့မလိုလားအတက်ပြဿနာတွေရန်လိုတာရန်ချခံရတာပြဿနာပြုလုပ်ချင်တဲ့သူတွေနဲ့စုံစည်းရခြင်းတွေပေါပေါတတ်တဲ့အတွက်တတိထားပေးပါရှောင်ကြဉ်ပေးပေးပါတတိပြုပါလို့ဆရာအနေနဲ့အထုမြတ်တာရခတ်တယ်စက်တင်ဘာလ6လပိုင်းမှာမိမိဝိညာဉ်တော်ဝိနည်းနဲ့တက်နေတော့တရက်စနေနေ့နေဖျားတော့၎င်းဝိညာဉ်တော်စနေကျော်တော့တော့၎င်းဒိန်ချင်းတခွက်ကတ်လို့ပူဆော်ပါเนาะဒိန်ချင်းတခွက်မပြတ်မခွက်ကတ်လို့ကံစားတာညံနေအခိုက်အတက်ညံနေပယောကအနောက်အရှက်အဓာရီတင်းစင်ဝဲမယ်စိတ်ကြီးချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းပျော်ရွှင်မှုဝမ်းသာပီတိကောင်းသောကျေးဇူးတွေပေါပေါလာမယ်မကောင်းသောဘေးရန်တွေလည်းကင်းစင်ဝဲမယ်ယုံယုံကြည်ကြည်ပထမပတ်ဒုတိယပတ်တတိယပတ်နောက်ဆုံးပထမပတ်ဒုတိယပတ်မှာအလုံးတတိယစရုပ်ထားတလမှာ၄ချိန်၄ပတ်တော့စုံစည်းခွင့်ရမယ်စနေနေ့မပြတ်မကွက်တော့တစ်ချိန်တစ်ခါတော့လူပါအပတ်စဉ်လူနိုင်တယ်ရပါတယ်ဆောင်ရွက်နိုင်တဲ့သူများရှင်လဲစနေသားသမီးများမိမိဝိညာဉ်တော်နေ့မိမိစနေနေ့များဒိန်ချင်တစ်ခွက်ဖရာရှင်တော်မြတ်ကိုစက်တင်ဘာလမှာလုပ်ငန်းကြီးစီးပွားရေးလှုပ်ဆောင်မှုနေစဉ်နဲ့များစူးစမ်းပြီးလုပ်ငန်းခွင့်စီးပွားရေးလုံဆောင်တဲ့နေရမှာဘိမတိရမခလုပ်ငန်းကြီးစီးပွားရေးတို့ရှောရှောချွချွအစဉ်ပြေဖို့အနောက်အရှက်အဟာဒါတို့ပြင်းစင်ဝေးစေးဆိုပြီးတော့စိုးတောင်းမြတ်တာပို့ပြီးကတ်လို့ပူဆော်ပေးပေးပါလို့ကျွန်တော်များပုံနဲ့တော်ပြီးတဲ့ဆရာညာနဲ့ထုတ်အိနေရမညွန်ချအပါလေခொနီယသားသမျှအားလုံးကိုစိတ်နှပြချမ်းမှချမ်းသာတော်မူချပါစေလူအင်စံတာများတလုံးတဝပြေဝနိုင်ကြပါသည်စက်တဲပါလာရဲ့
ကံကြမ္မာကံစာတာဟောစတန်လေးကိုအင်းညာမှာပဲဟောပြောခြင်းယန္နာပြားစေခုနှစ်တောင်မြတ်အားလုံးကိုစိတ်နှပြကြမ္မာချမ်းသာတော်မူကြပါစေ